စကိုင်းတိုင်းမူးမြင့်တဲ့အေယော်ရီမြစ်ကြားမှာရှိတဲ့ခင်ဦးမြို့နယ်ကိုစစ်ကောင်စီကစစ်ကြောင်းနှစ်ကြောင်းနဲ့နှစ်ဖက်ညက်စီးနင်းနေရာမှာတပတ်အတွင်းရွာပေါင်း800မိရှုခံခဲ့ရပြီးအင်ဂျင်အလုံး900နီးပါးပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အခုဆိုရင်စပေးချောင်ပြည်သူ2000နီးပါးထိရှိလာပြီးစောက်ဝင်ရေးကအစခက်ခဲနေတယ်လို့ခင်ဦးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကပြောကြပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ18ရက်နေ့ကရေဦးမြို့ကနေထွက်ခွာလာတဲ့စစ်ကြောင်းဟာခင်ဦးအနောက်တာဘန်ကျေးရွာတွေကိုစီးနင်းမိရှုနေတယ်လို့နိုဝင်ဘာ19ရက်နေ့ကကပလူမြို့နယ်ဘက်ကနေကူးလာတဲ့စစ်ကြောင်းကတော့ခင်ဦးမြို့နယ်မြောက်ဘက်ခြမ်းကကျေးရွာတွေကိုနေ့စဉ်မိရှုနေတာပဲဖြစ်ပါတယ်။နိုဝင်ဘာ21ရက်နေ့မိုးလယ်ပိုင်းမှာလည်းခင်ဦးမြို့နယ်မြောက်ဘက်ခြမ်းကစောကြီးကျေးရွာကိုမိတင်ရှုနေတယ်လို့အဲ့ဒီရွာအနီးတစ်ဝက်ကိုရောက်ရှိနေတဲ့ကာကွယ်ရေးဖွဲ့ဝင်တစ်ယောက်ကပြောပါတယ်။မြောက်ဘက်စစ်ကြောင်းက3ရွာကျသွားကြီးကကျွန်တော်တို့ဟိုလည်းရွှေကာမကောင်းကြီးစောကြီးပေါ့3ရွာမြောက်တောင်ဘက်စစ်ကြောင်းကကျွန်တော်တို့2ရွာထားပါတော့ဟိုလက်မှန်ကြီးနဲ့ပေါင်းနေကုန်နဲ့မကောင်းလားနေပြီးတော့စောကြီးပဲရောက်သွားစောကြီးဝင်ဝင်ရမင်းနဲ့ကူရှုပ်နေတာပဲများတာဗောမိဘကိုလိတ်တက်လို့ငယ်တခါမှလည်းစောကြီးမကြုံဘူးမနေရလည်းများဒီနေ့လည်းများလုံးနေတဲ့မိတွေကစစ်သားတွေဒီအပိုင်းမိရှုခဲလို့ခင်ဦးမြို့နယ်တောင်ဘက်ချမ်းကျေးရွာတွေဖြစ်တဲ့ပေါင်းလေကုန်းရွာကအင်ဂျင်136လုံးလက်ပံကြီးရွာကနေအလုံး90ခင်ဦးမြတ်ဘတ်ချမ်းကျေးရွာတွေဖြစ်တဲ့မတော်ကြီးရွာကအင်ဂျင်85လုံးရွှေကာရွာကအင်ဂျင်62လုံးစီတုံလေးရွာကနေ10လုံးနဲ့နေတွင်းရွာကနေတလုံးမီးလောင်ပြာကျခဲ့တယ်လို့ကာကွယ်ရေးအဖွဲ့တွေရဲ့စာရင်းတွေအရသိရှိရပါတယ်။နေတလုံးဆုံးရှုံးခဲ့ရတဲ့လက်ပံကြီးရွာဒေသခံတူကတော့သူတို့ကျေးရွာဟာခုခံမှုမရှိပေမဲ့မိရှုခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။မဟုတ်ဘူးဗျ။ရှုတာကတော့ဒီကျေးရွာလုံးလောင်ရှုတာပဲ။ဒါသူတို့အထွက်ကိုကျွန်တော်တို့ဝင်ပြီးအငြင်းညံလို့ကဒီလောက်ပဲလောင်ရတာပါ။ရှုတာတော့ဒီဟာလုံးတောင်ရှုရ။ကျွန်တော်တို့ယူဆတာကတော့သူတို့ကတက်တမတ်ကိုဒါဝင်လုံနေပြီးထင်တာပါပဲဗျာ။ကျွန်တော်တို့လည်းဒါကသူတို့လာရင်ကျွန်တော်တို့တင်းရတာပဲ။တင်းပြီးတော့ဒါတက်တမတ်ကိုဒါစိုးတဲ့စိုးအောင်မွေးတဲ့မွေးအောင်ကိုဤသူတွေမွေးတဲ့မွေးအောင်ကိုလုံနေထင်တာပါပဲကြည့်။ကျွန်တော်ကတော့ခင်ဦးမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တောင်အောင်ရှိသူတွေကတော့ခင်ဦးမြို့နယ်မှာစစ်ဘေးရှောင်2000ခန့်တည်းရှိလာပြီးအကူအညီတွေလိုအပ်နေကြောင်းထုတ်ပြန်ထားပါတယ်။စစ်ကြောင်းနှစ်ကြောင်းညှက်ပြီးထိုးလာတာဖြစ်လို့ပြည်သူတွေဟာနှိစက်ရွာကြီးရွာတွေကိုတောင်မသွားရကြတော့ပဲတောတောင်တွေထဲမှာဖြစ်တယ်လို့နေထိုင်နေကြရတယ်လို့ဒေသကာကွယ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်။ဘလို့ချင်းပြေမလဲကွာကျွန်တော်လမ်းရလည်းမကောင်းတော့ဓာတ်ပုံမပိုးတော့တချို့ဆိုရင်လဲလေးနဲ့ပြေးဟောကိုလဲလေးကခုနှစ်ယောက်ပိုင်ခုနှစ်ယောက်အပေါ်ကတစ်ဖက်အောက်ကနေပြီးတော့တစ်ခါရင်ရေကြီးပေါ်တိုးအိတ်တဲ့တစ်ဖက်လုံးဝကြည်ကျင်ကြောင်းတော့လည်းဟိုဆောင်လေးတွေပါဆောင်လေးတွေမိုးမိုးကလေးတွေပါတော့မိုးကလေးတွေမိုးလုံးဝမပါသေးဘူးတော့တစ်ပင်ရိတ်အောင်ခွေပေါ့ဗျာအစာရေးတောက်တာအတွက်ဒီဘက်မှာတော်တော်လေးကိုခက်ခဲဖြစ်တယ်အခုကရွာရင်းရွာပြေးလို့မရဘူးပြင်တယ်နှစ်ကြောင်းထိုးတော့လေပြေးရင်တော့တိုးရဲပဲပြေးပြီးတော့စစ်ပေးဆောင်ပုံစံမျိုးနဲ့တက္ကန်ချဥမာကဆောင်းရမှာသူတို့အချင်းချင်းသူတို့လေးနေကြဥမာတချို့ကလည်းတစ်ပင်လေးတွေဆွဲပြီးတော့ဘယ်လိုပြောမှာမိုးကတည်းထိုးပေါ့တချို့ကလည်းလဲလေးပါတော့လဲလေးထိုးဟုတ်ကိုပါတဲ့အားလေးနဲ့ကိုအချင်းကြီးအခုအဲ့ဒီကျစားရေးတောက်တာကဒီနေ့ရွာနေ6ချက်လေးတွေကကြံငဲတဲ့ခါရွာလေးတွေကနေပြီးတော့တခါသမဲလို့လေးတွေဆင်းလိုက်ပို့နေရတယ်အဲအားချစ်စေခံပါတဲ့ခင်ဦးအနောက်တောင်ပိုင်းစစ်ကြောင်းကိုတော့ကကွယ်ရေးပူပေါင်းအဖွဲ့တွေကအလင်းငိုက်တိုက်ခိုက်တာတွေပြုလုပ်နိုင်ထားပြီးနှစ်ဖက်ကြာဆုံးနေလည်းရှိပါတယ်နိုဝင်ဘာ18ရက်နေ့ကမရဲအင်းရွာနေတိုက်ပွဲမှာကကွယ်ရေးအဖွဲ့ဝင်တွေဘက်ကနှစ်ယောက်တည်ဆုံးခဲ့ပါတယ်စစ်ကောင်စီစစ်ကြောင်းတွေကိုတားဆီးနိုင်မှုလူဝင်အားအလုံးလောက်ရှိပေမဲ့လက်နက်ခဲယံလိုအပ်ချက်ကြီးမားနေကြောင်းဒေသခံကာကွယ်ရေးအဖွဲ့တွေကတင်ပြညွှန်ထဲပြောကြပါတယ်ခင်ဗျာလက်နက်ခဲယံမပြည့်စုံဘူးကြာကျွန်တော်တို့ဘက်မှာလက်နက်ခဲယံဆိုလို့ရှိရင်ကြာဟိုတစ်ခေါက်တစ်ခေါက်ဟိုကိုယ့်အနေကိုတတ်တယ်ဟူရအတွက်ကလည်းတော်တော်ခက်ခဲမှားဟူရအတွက်ကလည်းတစ်ခါကျဆုံးရှုံးမှုတွေကလမ်းမှာအများကြီးဖြစ်တယ်ကြာအဲ့လိုမျိုးပေါ့ခါကျလက်နက်ခဲယံလိုအပ်မှုတွေပါပဲဒီကတော့လက်နက်ခဲယံပါပဲဟိုဒီမှာဟိုတိုင်းပဲလူတွေဆိုရှင်တော့အများကြီးရအဓိကလက်နက်ခဲယံလုံလောက်မှုမရှိတာတွေပေါ့သူနဲ့ရင်ဆိုင်ပစ်ခတ်ဖို့အတွက်ကကိုယ့်ဘက်ကလက်နက်ခဲယံလိုအပ်တာဒါပါပဲအဓိကတော့တန်တာကတော့သူ့ဟာသူအသိပြီးသွားပေါ့အဓိကအရာလက်နက်ခဲယံလိုအပ်တာပါပုံမှန်တိုင်းဆိုတော့စစ်ကြောင်းတစ်ကြောင်းနဲ့လက်လိုက်ရတဲ့အခါတော့တမျိုးနဲ့လုံးရင်အင်အားစုတွေအကုန်လုံးပေါင်းတိုက်လို့ရတယ်အခုကစစ်ကြောင်းနှစ်ကြောင်းခွဲလာတဲ့အချိန်မှာကသူ့ကိုဒီဘက်ကြောင်းတောင်းယူကျွန်တော်တို့ဒီဘက်ကြောင်းတောင်းယူအဲ့လိုပေါ့လို့အော်အင်အားဖြည့်လို့ဖြစ်သွားတာကျွန်တော်တို့ကပြောပြမယ်ဒီအင်အားနဲ့တဲ့ကြောင်းကိုတစ်ခါတည်းပြုံနိုင်နိုင်ရတိုက်တိုက်လိုက်လို့ရတယ်အင်အားကနန်းနေတဲ့ကြောင်းကျွန်တော်တို့ခွဲပြီးတော့တောင်းယူထားတဲ့အချိန်မှာကျွန်တော်လူအင်အားကိုလူအင်အားပဲကျွန်တော်တို့မှအသာရှိရပြတဲ့နေရတာဒါမျိုးရှိတော့
哎，我这块起步说的，但是那还在我这块跑上路说的，没旅游业。嗯。就那个嘛，今朝个，今朝天气大冷，人家起码在我跑上路一样。比如，我本来在我皮多大个嘞，等那老家来说，今朝个哎个在我嘛东南亚鸡，然后他们在我皮肤，在我东南亚鸡啊，也比较瘦呢，那肉肉差一点。